ရှင်တို့လေလူပြိုထောင်းပဲကြမ်းလာပြီးထင်တာမလားလူပြိုထောင်းနဲ့ကြမ်းတဲ့အိုထောင်းကြောင့်ကျွန်မပြောပြအောင်မသိလားတိုက်ခန်းနဲ့နေတဲ့လူတော်တော်များများ80ရာခိုင်နှုန်းဒီတန်ခံစားမှုတွေ30ရာခိုင်နှုန်းဒီဆက်လိုက်ကန်းစုမတည်တော့လူများဖွဲ့ကျွန်မပြောပြမယ်သိရဟိုမနေ့4နာရီထိုးလဲထထောင်းလဲညသူများအိမ်မယ်ဆို9နာရီ10နာရီလဲထထောင်းလဲနော်တနေ့ကင်းတော့လုံးမလုတ်ဖဲနဲ့ဖုန်းတစ်လုံးနဲ့ကြည့်ပြီးညကြမှာသူများတိတ်အိတ်ချင်းကြမှာဒီလင်းထောင်းမရထောင်းတယ်လိုက်ကန်းစုမတည်တဲ့အဖွဲတတ်ကိုရှိသေးတယ်နောက်ပြီးပြောပြမယ်သူများအိမ်မှာตาရေးရှိလားမသိနာရေးရှိလားမသိကိုခန့်ကိုလှုပ်ချင်တယ်လို့လှုပ်တယ်ဆိုပြီးတော့ဒီလှေကားမှာနော်ဇောင်းเนี่ยမြင်လွတ်လိုက်တယ်လို့နောက်ပြီးတော့ဗာလဲဆိုတော့နွားတွေနှမြိုင်ထတယ်လို့ဟီဟီဟီဟာဟာဟာဟဲဟဲဟဲပြအိုက်တန်ဒီဆိုတော့လေစုညာသူများအိမ်နေလားမသိမအိမ်နေလားမသိအိတ်ချိန်မသိမအိတ်ချိန်လားမသိအဲ့လိုလူမျိုးတွေလည်းတပုံပြလိုက်ကန်းစုမသိတာနော်နောက်ပြီးကျွန်မပြောပြအောင်မသိလားအခုစောက်တဲ့အိမ်တွေကခိုးလာတဲ့အခါမှာတိုက်ခန်းတွေကခိုးလာတဲ့အခါပပလေးတွေလောက်တာပပလေးတွေလောက်တာဆက်လက်ကပပလောက်တာတဲ့အခါကိုခန့်ကိုအိတ်တဲ့ဆိုပြီးဒီလိုအိတ်တဲ့အခါမှာသူများခန့်ထောင်းတဲ့ဟာနားမှာဒင်းနဲ့ကျွန်မတို့ကြားရလို့ကျွန်မပြောပြမယ်သူဟိုဘာလဲဆိုတော့သူတို့စုသမျှသူတို့ပူသမျှသူတို့ထောင်းသမျှကိုကျွန်မတို့တွေကလေနဝင်ပြရင်သူ့လက်တန်လေးလိုပဲကျွန်မတို့ကကျွန်မတို့ချော့သိမ့်တယ်ဆိုလို့ကျွန်မတို့အိတ်နေလို့ရှင်ဒီမာကြီးသဘောကောင်းတယ်ဒီခန့်အင်ရှင်ရန်သဘောကောင်းတာပဲတော့ပြောလို့ရှင်လေကိုခန့်ကိုတို့တာဘာဖြစ်လဲစောက်ဝဆိုတယ်နောက်ဆုံးလည်းကြာကျွန်မတို့မခေါ်မပြောတွေတော့ဖြစ်ကုန်ကြရနောက်ပြီးတချို့သောသူတွေပြောတတ်တယ်အဲ့လိုစူတန်ပူတန်မကြားချင်ရင်နဲ့ဘာလဲကိုချန်ကိုဝင်းနဲ့နေပေါ့တယ်သိရကိုချန်ကိုဝင်းလည်းရှိတယ်အချိန်နေနဲ့အချိန်ခါရကျမတို့ဒီတိုက်ခတ်နေရတာနောက်ဆုံးပြောမယ်ဆိုကိုယ့်ဆန်တဲ့ကိုဘယ်နေရနေနော်ပြောစရာမလိုဘူးဘာကြောင့်လဲဆိုတော့လူတွေကအလိုက်ကန်းဆိုသိဖို့ပဲလိုတယ်ထမင်းစားနေတဲ့လူတယောက်ဒီတစ်ခါပြောရင်သိရနှစ်ခါပြောရင်သိရလူမှန်ရင်သိရနော်ကျမပြောပြတာအဲ့တော့ကျမကဘာလို့ဒီစကားပြောချင်တာလဲဆိုပြောပြအောင်ကျမမကူလက်တလောခံနေရနွေးတူဝါဒီကသူများအိတ်ချင်ဆိုထောင်းပြီးတကုံထောင်းလာအဲ့အိုထောင်းနေစပယ်ရှယ်ထောင်းတော့တာပဲထောင်းလဲထောင်းကကျမပြောပြအောင်အဲ့မှာလေကျမလေးနွေးတူဝါဆိုကျမလေးကလော်တဲ့ခါကြလဲချာနားခံမဲ့ထင်တာနောက်လေကြလဲဆက်ထောင်းအောင်အဲ့တော့ကျမတော့ပြောလိုက်ကောတော့ပြောဘာပြောလိုက်ကြမှာလဲကျမရီကြံသွားတယ်သိလားသမီးတို့ကလည်းအသီးရွယ်ပဲကြော်စားတာတဲ့တန်းကတော့ချက်စားတာမဟုတ်ဘူးလေအသီးရွယ်ကြော်စားတယ်ဆိုတော့နည်းနည်းပပပဲထောင်းရတယ်ပေါ့ဘာလို့ဆိုတော့စက်တုံပြူလာပွင့်တော့အဲ့တော့တို့ဘာလဲဆိုတော့သိလားအသီးရွယ်ထောင်းတာတော့အသီးရွယ်စားလို့ထောင်းတာတော့မှကျမတို့ကဘာလဲဆိုငရင်လှုပ်တယ်လို့ပဲတန်းကားတဲ့ချက်စားဒီခန့်တယ်ကျမတို့တိုက်ကြီးကဟီရိုရှီမာဘုံကျတယ်လို့တစားစီမြည်ကြီးနဲ့ကြော်သွားမှာမဲ့နော်အဲ့လိုကျမတို့ပြောလိုက်တာရှိသေးတယ်နောက်နေ့ကျမတို့မခေါ်တော့ဘူးအဲ့လိုအချိုးတွေကရှိသေးတယ်ဒါကြောင့်မို့ကိုလူတွေကလိုက်ကန်းဆိုသိဖို့ကောင်းတယ်ထမင်းစားသိရမယ်တစ်ခါထမင်းစားသိရမယ်တစ်ခါပြောသိရမယ်နှစ်ခါပြောသိရကိုခန့်ကိုလှုပ်ချက်တယ်လို့လှုပ်လို့ရပါတယ်လှုပ်ပိုင်မှုရှိတယ်ဘာလဲဆိုတက်နိုင်လို့ရှင်တို့နှစ်ယောက်ရှင်တို့တွေဘာလဲဆိုကိုတုံးလုံးချုပ်ပြီးနှစ်ပါးတော့ကလို့တော့ရှာဒါပေမဲ့လူဆိုတာလိုက်ကန်းဆိုသိဖို့ကောင်းတယ်လို့ပြောတာအဲ့ဒါကြောင့်မို့ရန်ကုန်မြို့မှာလေလူပြိုထောင်းတက်ချမ်းတာအိုထောင်းဆိုတာပိုဆိုတာအိုထောင်းကပိုချမ်း